Hello ပြောင်းချမ်းနေသေးလားကျမချမ်းနေသေးတယ်မနေ့ကမြို့မှာအကူကြီးတိုးနေတယ်ကျုံးလို့ကိုလာခဲ့ပါဒီဇင်ဘာလ1ရက်2014ခုနှစ်အဲ့ဒီနေ့မနက်ခင်းရဲ့အဖကဘာမှထူးခြားမနေခဲ့ဘူးပြတင်းပေါင်မှန်တကားကနေနေအောင်ကြီးဖြာကြနေပြီးဒီဇင်ဘာလရဲ့အေးဖင်းဖင်းရာသီဥနဲ့တတ်တာရပဲခမရတဲ့ပြင်းပြင်းကြီးနဲ့အိယာကနေထလာခဲ့တယ်။နိုင်ကိုလှမ်းကြည့်လိုက်တော့မနက်6နာရီခွဲနေပြီပုံမှန်ဆိုရင်ဒီအချိန်ကလမ်းပေါ်မှာကောင်းတန်တွေဖိုင်ကဲတန်တွေဒါမှမဟုတ်ရင်အိမ်ဒီနာချင်းတွေရဲ့ဖူညံတန်တွေဖေးတယ်တွေရဲ့ဖေးော်ရောင်းနေတဲ့အတန်တွေနဲ့ဖူညံနေပြီအဲ့ဒီနေ့မနက်ကတော့ထူးထူးဆန်းဆန်းတိတ်ဖိတ်လွန်းနေခဲ့တယ်ဘယ်လောက်ထိတိတ်ဖိတ်လဲဆိုရင်ကိုယ့်ရဲ့နှလုံးခုန်တန်ကိုပြန်ကြားရတဲ့အထိပဲပဝင်းကျင်ရဲ့လေလူကြီးတစ်ခုလုံးကလေးလံနေပြီးတစ်ခုကိုမှားနေတယ်ဆိုတဲ့ခံစားချက်မျိုးကိုခမည်းကခံစားမိလိုက်တယ်ဒါပေမဲ့ခမည်းကလစ်လူရှူလိုက်ပြီးဖုံးကိုအရင်ကောက်ကင်လိုက်တယ်ပုံမှန်ဝင်နေကြဖုံးဘောတွေမတ်ဖေးတွေရှိမနေခဲ့ဘူးအပေါ်ကလိုင်းမကိုကြည့်လိုက်တော့တယ် no service ဖုန်းလိုင်းရော wifi လိုင်းရောလုံးဝပြတ်တောက်နေတယ်ဆက်သွယ်ရေးလိုင်းတွေတစ်ခုခုဖြစ်လို့ပြတ်တောက်နေရနေမှာပါလို့ပဲခင်ဗျာတွေးလိုက်မိရဲ့ဒါနဲ့အဲ့ရကထရေချိုးကန်းနဲ့ဝင်ပြီးသွားတိုင်မျက်နှာသိခဲ့တယ်အိမ်ထဲမှာရှောက်သွားရင်အမေအဖေဘယ်သွားကြတာလဲလို့အော်ခေါ်ကြည့်မိရဲ့ဒါပေမဲ့ခင်ဗျာရဲ့အတန်ကားလို့ရင်ဘယ်တန်းမှရှိမနေခဲ့ဘူးသူတို့အပြင်ခဏသွားကြရလားဒါမှမဟုတ်ဖေးသွားကြရလားခင်ဗျာရဲ့ရင်ထဲမှာတော့မလုံးကြုံနဲ့ခံပါချက်ကြီးဖတ်တင်ဖြစ်ပေါ်လာပြီးမတင်ကားနဲ့ခမရတဲ့အရှိလမ်းမော်ကိုထွက်ကြည့်လိုက်တယ်အဲ့ဒီအချိန်မှာခမရမြင်လိုက်ရတာကိုခမရလုံးဝမယုံနိုင်ခဲ့ဘူးလမ်းပေါ်မှာကားတွေဆိုင်ကယ်တွေကရက်နေတယ်တချို့ကားတွေဖူတကားတွေဖွင့်လျက်ကြီးသူတွေကိုတယောက်လေးတောင်မတွေ့ရဘူးလမ်းဘေးကမွန်းငါးဖိုင်ကိုကြည့်လိုက်တော့လေဟင်းရီအိုကြီးကဖူးနေတော့မဲ့ဒါပေမဲ့ဖေးရောက်တဲ့လူလည်းမရှိဘူးထိုင်ဖားနေတဲ့လူလည်းမရှိဘူးအဲအားလုံးကမျက်ဖိရှိမှဖြစ်ပြနေခဲ့တာသူတွေအကုန်လုံးဘဲပြောင်းကုန်ကြရတယ်ကောင်းကင်ကြီးကိုမော့ကြည့်လိုက်တော့လဲငှက်တကောင်တောင်ပြန်မနေဘူးတိန်တွေကတော့ပုံမှန်တိုင်းရွှေလျားနေကြတယ်စောက်ဖျာကောင်းနဲ့တိတ်ဖိန်ငိမ့်တတ်မှုကမျိုးကြီးတစ်မျိုးလုံးကိုဝါမြုံနေတယ်လို့ပဲခင်ဗျားလည်းကိုကိုမယုံနိုင်ပဲလမ်းမလေကောင်မှာဟိုပြေးဒီပြေးနဲ့ဘသူရှိသေးလဲတယောက်ရှိသေးလားလာကြပါအောင်လို့အော်ဘီခေါ်နေမိတယ်ဒါပေမဲ့ဘသူမှရှိမနေဘူးဘသူကိုမှလည်းတွေ့မနေရဘူးပဝင်းကျင်ကိုရက်ပေါင်းများပါလာပေါင်းများပါစောင့်ကြည့်ပြီးတဲ့နောက်မှာကဘာပေါ်မှာလူသားတွေလုံးဝပျောက်ဆုံးသွားခဲ့ပြီးခမရတယောက်တည်းကြံခဲ့တယ်ဆိုတာကိုလက်မခံချင်ပေမဲ့ခမရလက်ခံလိုက်ရပြီးအဖာပိုင်းမှာတော့ခမရဖိတ်ထဲမှာကြောက်ဖိတ်တွေအထူးဖန်ဖြစ်ပြီးစိတ်လှုပ်ရှားမှုတွေကနေရာယူလာခဲ့တယ်ကဘာကြီးကခမရတယောက်တည်းပိုင်းနဲ့နေရာကြီးဖြစ်သွားတာကိုဘသူကိုမှဂရုဖိုင်နေပြမလို့တော့ဘူးဥပဒေဖိုရာလည်းမရှိတော့ဘူးရဲတွေလည်းမရှိဘူးတရားရုံးတွေလည်းမရှိဘူးခင်ဗျာအမြဲဖီးကျင်နေတဲ့ရှိုးရုံးတွေကကားကောင်းပါးတွေကိုတော့ရှာပြီးမြို့တွေပတ်မောင်းတယ်ကားရင်ရင်ကိုမြောင်းနှင်းပြီးတော့လမ်းမတွေပေါ်မှာဖိတ်ကြိုက်တွေဆွဲတယ်ကဘာပေါ်ကအမြန်ဝိုးရင်တွေကိုခင်ဗျာတယောက်တည်းဖိတ်ကြမောင်းနေခဲ့တာပေါ့ shopping mall တွေလည်းတယောက်တည်းဝင်ပြီးတန်ဖိုးကြီးပစ္စည်းတွေအဝယ်ဖားတွေကိုဖိတ်ကြိုက်ရှောက်ယူတယ်ဖားတော့ဖိုင်ကြီးတွေလည်းဝင်ပြီးဖားကျင်တာတွေကိုဖိတ်ကြိုက်ချက်ပြုတ်ဖားတောင်းခဲ့တယ်ပတ်စံပေးပြမလို့ခွင်တောင်းပြလည်းမလို့တန်ဖိုးကြီးဝိုင်ပလင်းတွေကိုကောက်ခွဲပစ်တယ်ဖေကူးပေါင်ရင်ပေါက်တယ်လို့ shopping mall ထဲမှာဖြတ်ပြီးတောင်းချမ်းတယ်ဘယ်သူမှလာတာမဲ့လူမရှိဘူးလေအနှောင်ပွဲမရှိဖီးကမ်းမရှိဘယ်သူမျက်နှာကိုမှကြည့်ပြမလို့ရဲ့ဒီဘွားကတကယ်ကိုကောင်းလာကြီးလားခင်ဗျားကဒီကဘာကြီးရဲ့အရှင်သခင်ပဲလို့တော့ခင်ဗျားတွေးပြီးပြောနေခဲ့သေးတယ်နေတိုင်းဖင်ကန်အင်ကြီးတွေပြောင်းပြီးအိတ်တယ်တွတ်တော်ခမ်းမတွေထဲဝင်ပြီးအမြင်ဝန်းထိုင်ဝန်းပေါ်ကိုထိုင်ကြည့်တယ်ခင်ဗျားလှုပ်ချင်တာတွေအကုန်လှုပ်ခွင့်ရနေတာလေဒါပေမဲ့အဲ့ဒီပြောရှင်မှုတွေက3ပတ်လောက်ပဲခံခဲ့ပါတယ်အချိန်တွေကုန်ဖုံးလာတာနဲ့အမျှခင်ဗျားရဲ့ပတ်ဝန်းကျင်ကြီးကအယောင်တွေမိမ့်တာလို့ခံပါရတယ်ဘလောက်ပဲကောင်းတဲ့ကားတွေဖီးဘလောက်ပဲအရသာရှိတဲ့အဖားဖာတွေဖားဖေးမှာအတူတူစကားပြောပေးမယ်လူအတူတူဖားပေးမယ်လူမရှိဘူးလေလူသားတွေဖိုတာအချင်းချင်းဖတ်သက်မှုမရှိပဲရေရှည်အသက်မရှင်နိုင်တဲ့တတော်မျိုးဖိုတာခမရလက်တွေတိလာရတယ်ခမရရဲ့အရှင်သခင်ဘွားကတဖြည်းဖြည်းနဲ့ကဘာအကျေုံထောင်းကြီးထဲမှာအထီးကျန်ပြီးပိတ်မိနေတဲ့အယူတယောက်လိုမျိုးဖြစ်လာခဲ့ပြီညဘက်ရောက်ရင်ကဘာကြီးကပို့ပြီးမှောင်မိုက်လာတတ်တယ်လျှက်ဖစ်မီတွေကတော့အလိုလျောက်ဖက်နစ်တွေကြောင့်လင်းနေတော့မယ်ဒါပေမဲ့အဲ့ဒီမီးအောင်တွေကခမရကိုပို့ပြီး6လန့်နေတယ်လို့ပဲအရန်ကောင်းနဲ့အင်ကြီးအင်ကောင်းတွေမှာတယောက်တည်းအိပ်ရပေမဲ့ပဝင်းကျင်ကတိတ်ဖိတ်လုံးလို့ကိုယ့်ရဲ့နှလုံးခုန်တန်ကိုယ့်ရဲ့အသက်ရှူတန်ကိုပြန်ပြီးကြားရတဲ့အထိလူချင်းပြာကောင်းလာတယ်တခါတလေဆိုလဲလမ်းဘေးကရုပ်ထုတွေကိုလူမတ်လို့ပြေးဖက်မိရဲ့ပြီးမှရုပ်ထုမှန်သိလို့ရှက်ရှက်နဲ့ရေရမလို့ငိုရမလို့ဖြစ်တာလေအချင်းချင်းပဲကိုယ့်ရဲ့အတန်ကိုမေ့မသွားအောင်မှန်ကိုကြည့်ပြီးခမရနာမည်ကိုရေးရွတ်နေရဲ့ခမရမယူသေးဘူးမလားဆိုပြီးတော့လဲတယောက်တည်းစကားတွေအော်ပြောနေမိရဲ့အထီးကျန်ချင်းဆိုတဲ့အဖေတောက်ကခမရရဲ့အုံနောက်ကိုတဖြည်းဖြည်းလှိုက်ဖားနေခဲ့ပြီးတခါတလေအနောက်ကနေလူတယောက်ကလိုက်လာတယ်လို့ပြတင်းပေါက်အမောင်တွေကနေမျက်လုံးတစ်ဖုံကလှမ်းကြည့်နေတယ်လို့ဖေယောဂါတွေပါအပြင်းထန်ခံပါလာရတယ်အခန်းတောင်းတွေမှာလည်းအရေးတွေကလှုပ်ရှားနေတယ်လို့မျိုးခမရမြင်လာရတယ်မနက်ခင်းတွေမှာအိယာနိုးလာရင်ဒီနေ့တော့လူတယောက်လောက်တော့တွေ့ရပါပြီတော့ဆိုပြီးတော့ဖူတောင်းနေမိရဲ့ဒါပေမဲ့ကဘာကြီးကတော့ခမရကိုလောင်းနေတယ်လို့ပဲတိတ်ဖိတ်နေတာပဲဒါနဲ့ခမရဖင်းသွားမိတယ်ငါဒီတိုင်းကဘာကြီးထဲမှာတယောက်တည်းရှင်သန်းနေလို့ဘာတိတ်ပဲရှိမှလဲဒီမျိုးကြီးထဲမှာဒီတိုင်းထိုင်ပြီးယူနေမယ်အဖာမြန်မာနိုင်ငံတနိုင်ငံလုံးအနှံ့လျှောက်သွားပြီးငါလိုလူသားတယောက်ကျန်းနေအောင်မလားဆိုတာလိုက်ရှာမယ်ခမရရဲ့ခရီးဆောင်အိတ်လေးတစ်လုံးရဲ့ရ
ရိတ်ခါတချို့ရဲ့ပြီးတော့အမြဲတမ်းအဖော်ဖြစ်ယူသွားလေရှိရဲ့ရှေးအောင်ရေဒီယိုအဖုတ်လေးတစ်လုံးရဲ့ကိုယူပြီးခေါ်ခန်းခီထွက်မယ်ဆိုပြီးခမရဖုန်းပြချက်ချလိုက်တယ်အဲ့ဒီနေ့ကစပြီးခမရရဲ့3နှစ်တာအထီးကျန်ခီးဝင်ကြီးစတင်ခဲ့တာပဲကားတဗီဘီတဗီပြောင်းစီရင်ဖီကုန်ရင်လမ်းဘေးကဖီပိုင်းတွေမှာဖိတ်ကြိုက်ဝင်ဖြစ်ပြီးမြန်မာနိုင်ငံအနှံ့ခမရလျှောက်သွားခဲ့တယ်ပထမဆုံးရောက်ခဲ့တာကရာဝင်နေအများကြီးရှိရဲ့ပကံမျိုးအောင်ပုံမှန်ဆိုရင်ကဘာလက်ခီးတဲ့တွေနဲ့အမြဲဖီကားနေမဲ့ဖျားပတိုးတွေကြားထဲမှာခမရတယောက်တည်းလျှောက်သွားနေမိရဲ့ရှေးအောင်ဖျားတွေရဲ့အုံနယ်ရန်တွေကိုလက်နဲ့ပုတ်တက်ရင်ဘယ်သူရှိလဲအထဲမှာလူရှိလားလို့အော်ဟော်မိပေမဲ့တိုက်ခတ်လာတဲ့လေပြင်းတန်ကလွှဲရင်ဘာမှပြန်မကြအောင်ဖျားတွေကတော့တည်ငြိမ်သွားရှိနေတယ်ပဲဒါပေမဲ့ကိုးကွယ်မဲ့လူသားတွေမရှိတော့ဘူးပုံတော်တွေကြားထဲမှာခမရရဲ့ခြေရာတွေပဲကျန်းနေခဲ့တယ်နောက်တော့ရှမ်းပြည်ဘက်ကိုမောင်းခဲ့တယ်အေးလေးကန်ကိုသွားခဲ့တယ်အင်းလေးရေပင်ကြီးကအမှန်ချက်ကြီးလိုမျိုးငိမ့်သက်နေပြီးအင်းလေးမှာရှိတဲ့လေတွေကတော့ကန်ရီပင်ပေါ်မှာလူမပါဘဲနဲ့အလွတ်တွေမျောနေကြတယ်လေလော်ခတ်မဲ့သူလည်းတယောက်မှမရှိဘူးရင်းကြီးနှန်းတွေကဒီထဲမှာဆွဲကပ်နေပေမဲ့တက်ရှိလူသားတယောက်ရဲ့လှုပ်ရှားမှုတွေမရှိဘူးအဲ့ဒီကနေတဖင်ရခိုင်ဘက်ကငပတိကမ်းကြီးကိုရောက်တော့လေပင်လယ်လိုင်းတွေကကမ်းဖက်ကိုတဖြန်းဖြန်းလာပုတ်နေတယ်ဒါပေမဲ့အဲ့ဒီလိုင်းတန်တွေကိုနားထောင်မဲ့သူအပန်းဖြေမဲ့သူခမ ्या ကလွှဲရင်ကြမ်းတဲ့သူမရှိတော့ဘူးခမ ्या သားတွေကနေရာတိုင်းမှာလူသားတယောက်ရဲ့အရေးအယောင်တစ်ခုလေးတောင်မှမတွေ့ခဲ့ရပါဘူးအိမ်တွေတိုက်တွေကတော့အကောင့်တိုင်းရှိနေကြတယ်လူတွေကိုပဲမတွေ့ရတော့တာပါခရီးသွားတဲ့တခြားလုံးခမ ्या ရဲ့တခုရဲသောအဖော်ကတော့အဲ့ဒီရှေးဟောင်းရေဒီယိုအဖုတ်လေးပဲညှို့လင်းကြအနည်းငယ်နဲ့လိုင်းတွေကိုတလိုင်းပြီးတလိုင်းလှည့်ရှာပေမဲ့ရှဲဆိုတဲ့ဖူညံတန်ကလွှဲရင်ဘာမှမကြားရဘူးဒါပေမဲ့ခမ ्या မပိတ်ပြခဲ့ဘူးအဲ့ဒီရှဲဆိုတဲ့အတန်လေးကပဲဒီကဘာကြီးပေါ်မှာခမ ्या တယောက်တည်းရှိနေတာမဟုတ်ဘူးတနေ့ရရင်လိုင်းတစ်ခုမိလာမှာပါဆိုပြီးတော့ကိုနှစ်သိမ့်ဖျားဖြစ်နေလို့ပဲအချိန်တွေကကုန်သွားလိုက်တာတစ်နှစ်နှစ်နှစ်အခုဆိုရင်3နှစ်တောင်ရှိခဲ့ပြီ3နှစ်အတွင်းမှာခမ ्या ကလူသားတွေမရှိတော့တဲ့ကဘာကြီးမှာကိုစကားတွေပြောရင်အယူတယောက်လိုမျိုးရှင်းတန်းနေခဲ့ရတယ်3နှစ်ပြည့်ရဲ့နေ့မှာတော့ခမ ्या ရဲ့ဖေးထဲမှာဖုန်းပြချက်တစ်ခုသေချာချလိုက်တယ်ဒီလိုအတိတ်ပဲမရှိတဲ့ကဘာကြီးထဲမှာဆက်ပြီးအထီးကျန်ပေါ်အသက်ရှင်မနေကြတော့ဘူးခမ ्या ရဲ့နောက်ဖုန်းထွက်သက်ကိုမြန်မာနိုင်ငံရဲ့အမြင်ပုံကဘာအမိုးရဲ့အဖုန်းတစ်ခုဖြစ်တဲ့ခါကာဘူရာဘီတောင်ပေါ်မှာပဲအဖုန်းသက်လိုက်တော့မယ်ဆိုပြီးတော့တွေးခဲ့လိုက်တယ်ကံကြမ္မာကိုဖိန်ခေါ်ပြီးနှင်းနေအလေးလိုက်ကျနေတဲ့တောင်ပေါ်ကိုခမ ्या အသက်လုပြီးတက်ခဲ့တယ်နှင်းမုန်တိုင်းတန်းနေကြောင်းတကူလုံးတုံကြီးနေပြီးတော့ခြေလန်းတိုင်းကတေမင်းဖီကိုတွားနေတယ်လို့ပဲအေးတန်ကအယိုးတဲ့အထိစိတ်ဝင်နေပြီးမျက်တောင်တွေမှာပါနှင်းခဲတွေကတ်နေခဲ့တယ်လမ်းကြီးကတကယ်ကိုခက်ခက်ကြမ်းတမ်းလွန်းတယ်အချင်းချင်းလဲကြခဲ့ပေမဲ့ငါတောင်ထစ်ကိုရောက်အောင်သွားပြီးမှတေမဲဆိုတဲ့ဖိတ်နဲ့ပဲဖက်ပြီးတက်ခဲ့တယ်နောက်ဖုန်းတော့ဒီလိုခက်ခဲကြမ်းတမ်းတဲ့ခရီးလမ်းတွေကိုဖျက်ကျော်ပြီးမှတောင်ထစ်ကိုရောက်လာခဲ့ပြီဖြူပွေးနေတဲ့နှင်းတောင်တန်းကြီးကိုကြည့်ပြီးခမ ्या တက်ပြင်းချလိုက်တဲ့အချိန်ခမ ्या ရဲ့အိတ်ထဲကရေဒီယိုအဖုတ်လေးစီကနေထူးဖန်းတဲ့အတန်တကူထွက်လာခဲ့တယ်ပုံမှန်ဆိုရင်ဒီလိုတောင်ထိပ်မှာဘယ်လိုင်းကမှမိမှာမဟုတ်ဘူးဒါပေမဲ့ပုံမှန်ကြားနေကြရှဲဆိုတဲ့အတန်မဟုတ်ဘဲနဲ့လိုင်းကရုတ်တရက်ကြီးလင့်သွားပြီးအသက်ရှူတန်းခတ်တိုးတိုးနဲ့ကောင်မလေးတယောက်ရဲ့အတန်ကိုကြားလိုက်ရတယ်ခမ ्या ကြားလိုက်ရတဲ့အတန်က ဟယ်လိုဖျားတော့ကြားနေသေးလားကျမချမ်းလေးဒီမန္တလေးမြို့မှာအခုညီလုံးနေတယ်ကျုံးကိုလာခဲ့ပါအဲ့ဒီနောက်မှာလိုင်းကချက်ချင်းပြတ်တော့သွားခဲ့တယ်ခမ ्या တကိုယ်လုံးကြက်သိမ်းမွေးကြီးထသွားတယ်ဒါကဖိတ်ကထင်းနေရမဟုတ်ဘူး3နှစ်ကျော်အတွင်းမှာပထမဆုံးကြည်ကြားလိုက်တဲ့လူသားတယောက်ရဲ့အဖစ်မှန်အတန်ပဲခမ ्या ရဲ့ဖိတ်ထဲမှာကိုအဖုံးစီရင်မဲဆိုတဲ့အတွေးတွေကြက်ပြောင်းငပြောက်ပျောက်သွားပြီးတော့ရှင်တန်ချင်းပဲမျောလင်းချက်မီးတော့တွေတဟုံတောက်လောင်လာခဲ့တယ်ငါသွားရမယ်မန္တလေးကိုငါရောက်အောင်သွားရမယ်သူမှငါ့ကိုဖောက်နေလိမ့်မယ်ဆိုပြီးတော့တောင်ပေါ်ကနေချက်ချင်းပြန်ဖင်းခဲ့တော့တယ်ခမ ्या တောင်ပေါ်ကနေအရှင်အဟုန်နဲ့ပြန်ဖင်းလာခဲ့ပြီလမ်းကြီးတစ်လျှောက်လုံးကအခက်အခဲတွေကိုဖျက်ကျော်လာခဲ့ပြီးနောက်ဖုံးမှာတော့မျောလင်းချက်အလင်းတန်းရှိရာမန္တလေးမြို့ကိုခမ ्या ရောက်လာခဲ့ပြီမန္တလေးရဲ့ကျုံမြို့ရိုးတွေကနေရာအနှံ့ကိုတွားပြီးရှာခဲ့တယ်နောက်ဖုံးမှာတော့မန္တလေးကျုံမြို့ရိုးရဲ့အလေကောင်မှာတခါမှမမြင်ဘူးပဲလှုပ်ဝက်ဖန်းငယ်လုံးနဲ့တက်ခွဲကန်အဖောက်အုံကြီးတစ်ခုရဲ့ကိုခမ ्या ဝင်ရောက်လာမိရဲ့အထဲမှာတော့မှောင်မဲ့ပြီးတော့ဖုန်တွေတဲတွေတက်နေပြီးတော့လုံးဝ၆ကတ်နေတယ်ရင်တထိတ်ထိတ်နဲ့အခန်းတွေတစ်ခန်းပြီးတစ်ခန်းလိုက်ဆိုင်နောက်ဖုံးမှာတော့အလဲကခမ်းမကြီးရဲ့တကားဟိုကြီးကိုတွန်းဖွင့်လိုက်တဲ့အခါမှာအထဲမှာတွေ့လိုက်ရတာကခမ ्या မျောလင့်နေတဲ့ကောင်မလေးမဟုတ်ဘူးခင်ဗျဖန်ပြလွန်းတဲ့ကွန်ပျူတာဖာဖက်ကြီးတွေမြောင်များပါဖတ်တယ်ထားပြီးတော့အလိုအလဲရောက်အလုံးလုံးနေတဲ့အဖင်မြင့် AI ဖက်နစ်ကြီးတစ်ခုပဲစခရင်ပေါ်မှာမီးရောင်တွေကတစ်ဖြက်ဖြက်လင်းနေပြီးတော့ခမ ्या ဖီကိုကင်မရာမျက်လုံးတွေကအလိုလျောက်လှည့်လာကြတယ်ခမ ्या မှင်သက်ပြီးတော့ကြောက်လန့်တကြားနဲ့ဒါတွေကဘာတွေလဲဖောကအတန်ကဘာတူလဲလူတွေကရောဘယ်မှာလဲလို့ယူမတန်အော်ပြီးမေးလိုက်တဲ့အခါမှာတော့အခန်းထဲကဖက်ရုပ်ကြီးဖီကနေ AFF အတန်ကြီးတစ်ခုဝုန်းဝန်းနဲ့ပဲထွက်လာခဲ့တယ်翻到木逼风嘛哩，而且呢，那个东亚国，后面我翻到木逼风多吧哩，等下个吧别给翻木雷大爷，提前飞白买啊翻到木边嘛，东野弟弟飞到木家位，真正跟现在那野玩的，啊古等下那里的话就给我别那路亚吧哩。ဖဲရုပ်အတန်ကြီးပြီးသွားတဲ့တပြိုင်နက်ခမ ्या ရဲ့မျက်စိရှိမှမြင်ခဲ့ရတဲ့မန္တလေးမြို့ကြီးကွန်ပျူတာအခန်းကြီးနဲ့3နှစ်လုံးရုံးကန်ခဲ့ရတဲ့လူမရှိတဲ့ကဘာကြီးတစ်ခုလုံးကဝါကနေပြောက်ွယ်သွားပြီးတော့လုံးဝအနက်ရောင်ကြီးဖြစ်သွားခဲ့တယ်
ပြီးတော့ခမရဲ့ဦးကောင်းပေါ်ကနေလေးလံတဲ့အရာတစ်ခုကိုတယောက်ယောက်ကချွတ်လိုက်လို့မျိုးခံပါလိုက်ရပြီးတော့အလင်းအောင်နေဖြာကနေဝင်လာခဲ့တယ်မျက်လုံးကိုဖြည်းဖြည်းချင်းအားယူပြီးဖွင့်ကြည့်လိုက်တဲ့အခါမှာအဖြူရောင်နေရန်နေခင်မီဖေးဘက်ဖိုင်ယာကရိယာတွေနဲ့ပြည့်နှက်နေတဲ့လှုပ်ဝက်ခန်းကြီးတစ်ခုခမရဲ့ခေါင်းပေါ်က VR မျက်မှန်ကြီးကိုတိတ်ပံပညာရှင်ဝတ်ဖို့ဝတ်ထားတဲ့အသက်ကြီးကြီးလူတစ်ယောက်ကပြုံးပြီးတော့ချွတ်ပေးနေတာကိုတွေ့လိုက်ရတယ်ခမရဲ့တကူလုံးမှာလည်းဖန်သက်ချက်ကြိုးတွေပိုက်တွေနဲ့ပြီးတော့အဲ့ဒီလူကြီးကခမကိုစကားတခုပြောလိုက်တယ်ဂုဏ်ယူပါတယ်လူငယ်မင်းဖန်သက်မှုကိုအောင်မြင်သွားပြီမိမိငယ်ရတဲ့3နှစ်တာကဘာကြီးက VR Simulator အတူကြီးပါပဲမင်းရဲ့စိတ်ဓာတ်ကြံ့ခိုင်မှုကိုဖန်သက်တာလို့အဲ့ဒီသိပ္ပံပညာရှင်ကြီးကခမရဲ့ပခုံးကိုပုတ်ပြီးတော့နှစ်သိမ့်စကားပြောနေပါတယ်ဘေးကလက်ထောက်အမျိုးသမီးကလည်းခမကိုကော်ပီကော်လေးလမ်းပေးရင်းနဲ့ရော့ဖေးသွားအောင်ကော်ပီပူလေးတောက်လိုက်ပါအောင်ဆိုပြီးတော့လာပေးပါတယ်3နှစ်လုံးလုံးအထီးကျန်ခဲ့ရသမျှအခုမှပဲလူသားတွေရဲ့ငွေထွေးမှုကိုပြန်ရတော့တယ်ဆိုပြီးတော့ခမရဲ့ရင်ထဲမှာတက်ပြင်းရှည်ကြီးချလိုက်မိတယ်ခမလည်းတွေးလိုက်တာပေါ့အော်တော်သေးတာပေါ့အရာအလုံးကအတူကြီးမို့လို့တွေးရင်ခမပြုံးလိုက်မိရဲ့ဒါပေမဲ့ခမကော်ပီကွက်ကိုလှန့်ကင်ဖို့လက်ကိုဖန့်ထုတ်လိုက်တဲ့အခိုက်အတန့်မှာပဲခမရဲ့ကြိုးကြီးတစ်ခုလုံးကအေးခဲသွားလာရအောင်ထူးဖန်းတာကြီးဖြစ်သွားခဲ့တယ်အဲ့ဒီအမျိုးသမီးလှမ်းပေးလိုက်တဲ့ကော်ပီကွက်ကြီးကလေထဲမှာတင်တုံကနေရက်တန့်သွားတယ်ကော်ပီကွက်တဲကလိုင်းထနေတဲ့ကော်ပီတွေကလေထဲမှာဖက်ကန်ပိုင်းတော့အေးခဲပြီးရက်တန့်သွားသလိုမျိုးအဲ့ဒါတွေမကဘူးခမကိုပြုံးပြီးကြည့်နေတဲ့သိပ္ပံပညာရှင်ကြီးရဲ့မျက်နှာကရုပ်တရက်TV တဲကလိုင်းမကောင်းသလိုမျိုးတစ်ဖြက်ဖြက်နဲ့ဖြစ်သွားပြီးတော့သူ့မျက်နှာတစ်ခုလုံးပုံပြပန်းပြန်းနဲ့ glitch ဖြစ်သွားခဲ့တယ်ခမဖက်ကနေလန့်អော်ဖို့ကြိုးစားပေမဲ့ခမရဲ့အတန်ကအပြင်ကိုထွက်မလာခဲ့ဘူးတကူလုံးလည်းလှုပ်ရှားလို့မရတော့ဘဲနဲ့ကြောက်အုပ်ကြီးတစ်ခုလိုမျိုးတောင့်နှင်းသွားတယ်အဲ့ဒီနောက်ကောင်းကင်ရံအထက်တနေရာဓမ္မမို့ရင်ကဘာကြီးရဲ့အပြင်ဘက်တနေရာကနေပူပြီးကြီးမားတဲ့ဖက်ရုပ်အတန်ကြီးတစ်ခုထွက်ပေါ်လာတယ် ဟိုနီဖနစ်တွေအဲ့ဒါဖြစ်ပွားနေသည်အကျဉ်းသားနံပါတ်339ခုတင်ဒီလေဗယ်1အထီးကျန်ဖန်သားမှုကိုအောင်မြင်စွာကျော်ပြနိုင်ခဲ့တဲ့ဖြစ်အခုအခါပုံမခက်ခဲနှက်ဆိုင်တဲ့ level 2လက်တွေ့ဖန်သားမှု real or formulation ကိုရောက်ရှိသွားပြီဖြစ်သည်ဖနစ်ကိုပြန်လည်စတင်နေပါ3 2 1ဘုံဖိုပြီးတော့ခမရဲ့မျက်လုံးကိုဖွင့်ပြီးကြည့်လိုက်တယ်ခမရောက်နေရကတခွဲကန်းထဲမှာမဟုတ်တော့ဘူးလူတွေကားတွေရှုပ်ရက်ခတ်ပြီးတော့ဖီကားနေတဲ့ရန်ကုန်မြို့လေကောင်ကလမ်းမကြီးတစ်ခုပေါ်မှာလူတွေကပုံမှန်လမ်းတွေရှောက်နေကြပြီးတော့ကားသမားတွေကခမကိုလမ်းလေကောင်မှာရက်နေလို့မို့လန့်အော်ဖဲနေကြတယ်ခမကမျိုးကြီးကိုကြည့်ပြီးတော့ဝမ်းသာအန်းနဲ့အနီးနားမှာရှိတဲ့လူတယောက်ကိုလှမ်းဖွေလိုက်တယ်အကိုလူတွေရှိနေပြီကျွန်တော်အပြင်ကဘာကိုပြန်ရောက်နေပြီမလားဆိုပြီးတော့ဝမ်းသာအားရနဲ့မေးလိုက်မိရဲ့ဒါပေမဲ့အဲ့ဒီလူကခမကိုလှည့်ကြည့်လိုက်တဲ့အခါမှာတော့ခမလုံးဝမယူနိုင်ပဲဖြစ်သွားတာပြန်တယ်သူ့ရဲ့မျက်နှာကလူမျက်နှာဖြစ်နေပေမဲ့သူ့ရဲ့မျက်လုံးထဲမှာတော့အဖိန်းအောင်ကိုယ်နံပါတ်တွေကလဲပတ်နေရကိုခမတွေ့လိုက်ရတယ်ပြီးတော့သူကခမကိုဖေးရုပ်တရုပ်လိုမျိုးအေးဖက်ဖက်အပြုံးကြီးနဲ့ပြုံးပြလိုက်တယ်ခမကလူသားတွေရှိရဲ့တကယ်ကဘာကိုရောက်လာခဲ့ရမဟုတ်ပါဘူးပို့ပြီးတော့ကြောက်ဖျားကောင်းတဲ့အပြင်ကဘာနဲ့ခွဲခြားမရအောင်တူလာတဲ့ level 2ထောင်ချောက်ကြီးတဲ့ကိုထပ်ပြီးအချင်းချခံလိုက်ရတာပဲဖြစ်ပါတော့တယ်အခုခမတို့ကျွန်တော်တို့နေထိုင်နေတဲ့ဒီကဘာကြီးကရောတကယ်ပဲအဖက်မှန်ဖြစ်ရလားဒါမှမဟုတ်ရင်အခုဗီဒီယိုတဲကလိုမျိုး Simulator အတူကြီးမဟုတ်ဘူးလို့ဘယ်သူအာမခံနိုင်မလဲဒီဗီဒီယိုကိုသဘောကျရင် like နဲ့ subscribe လေးလုပ်ပေးဖို့မမေ့ပါနဲ့